Okay, essential grammar in use unit 3မှာပြန်လည်ကြိုဆိုလိုက်ပါရရှင်။ကျွန်တော်တို့ဒီ unit 3ကိုတွားဖို့ရအတွက်ကျွန်မအရင်ဆုံးလိုအပ်မဲ့ထင်တဲ့ screen sharing ကိုအရင်လုပ်ထားပါတယ်။ဘာကြောင့်မို့လို့ဒီ screen ကြီးကို share ထားရလဲဆိုတော့အရင်ဆုံးပြောပြချင်တာကဒီ present ခုနှစ်ဒီ unit 3ကိုလေ့လာမယ်ဆိုရင်အရင်ဆုံးသိထားမှာ present ခုနှစ် US tense ရဲ့အကြောင်းပေါ့နော်။ present ခုနှစ် US tense ကျွန်မလက်နဲ့ရေးမှာဆိုတော့လေးလေးနည်းနည်းလေးခက်ခဲလေးရှင်တော့ကျွန်မလက်နဲ့လက်ထိန်းနဲ့ရေးရတာဆိုတော့ပေါ့နော်။အရင်ဆုံးပြောပြပေးပါမယ် sorry Okay, present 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 continuous continuous tense ပေါ့နော် TENS tense အဲ့တော့ဒီ present continuous tense မှာဆိုလို့ရှိရင်အရင်ဆုံးသိထားရမှာကဒီပထမဆုံး tense ရဲ့နာမည်ပေါ့နော်ပြီးသွားရင်ဒီ tense ရဲ့ usage ပိုင်းတွေသူ့ရဲ့ပတ်တန်ပို့သိထားမယ်ပေါ့နော်သူရဲ့ပုံစံမှာဆိုရင် subject ရင်လာတယ် subject ဆိုတာကပြုလုပ်သူပါပြီးရင် AMM ပြီးရင် ISS ပြီးရင်ဘာလာမလဲဆိုရင် AI ရပြီးရင် verb ing ပေါ့နော်ဒါဒီ present continuous tense ရဲ့ structure ပါရှင်subject နဲ့ဆိုလို့ရှိရင် AMM plus verb ing I ဆိုလို့ရှိရင် AMM plus verb ing subject ကအနည်းဆိုရင် is verb ing subject အများဆိုရင် AI ရ plus verb ing ကျမတို့ခေါ်တာကတော့ am is are verb ing လို့ခေါ်ပါတယ်ရှင် present continuous tense ရဲ့ structure ကိုပြောပါဆိုရင် am is are verb ing ဟုတ်ပြီဒီ am is are verb ing ဒီဘယ်လိုမျိုးလဲဆိုလို့ရှိရင်ဒါမှတော့မေကွန်းဒီ short form အနေနဲ့သုံးမယ်ဆိုရင် AMM ဆိုရင် I'm ထားပါတော့ I'm story ဆိုပါဆို I'm storying we ဆိုရင် we are ဆိုရင် we are storying he ဆိုရင် he is storying she is ဆိုရင် she is storying အဲ့ဒါမျိုးဖြစ်သွားပါတယ်အဲ့ဒီနေရာမှာ verb ing ပေါ့နော်သဘောတရားကတော့ကျွန်တော်တို့သူကဘာလဲဆိုတော့ I ဆိုရင် I am ဟုတ်ပြီနော်နောက်က verb ing ဆို story ဆိုရင် I am storying we ဆိုရင် we are storying they ဆိုရင် they are storying စသည်ဖြစ်သွားတယ်အသုံးပြုပုံကကြတော့ဘယ်လိုနေရာမှာအသုံးပြုလဲဆိုတော့ဒီ present continuous tense ကိုကျွန်တော်တို့ဘယ်လိုနေရာမျိုးမှာအသုံးပြုကြတာလဲဆိုလို့ရှိရင် present continuous tense ကိုကြတော့ဒီစကားပြောနေတဲ့အချိန်တွင်းမှာဖြစ်နေတဲ့လုပ်နေတဲ့ action တွေကိုဖော်ပြလိုတဲ့အခါမှာ present continuous tense ကိုအသုံးပြုပေးပါတယ်ဘယ်လိုမျိုးလဲဆိုတော့အခုထားပါတော့ကျွန်မအခုစကားပြောနေရဆိုပါစို့စကားပြောနေဆိုကျွန်မစကားပြောတဲ့ဖြစ်စဉ်ကအခုလုံနေတာအခုကိုမှစကားပြောတဲ့ဖြစ်စဉ်ကိုပြောနေတာပြီးပြီလားဆိုတော့မပြီးသေးဘူးအခုလုံနေအောင်မရှိသေးအဲ့ဆိုရင်ငါစကားပြောနေရဆို I'm speaking ဟုတ်ပြီနော်အဲ့ဆိုကျွန်မအိတ်နေရဆိုပါစို့အဲ့ဒါဆိုရင်ကျွန်မအိတ်နေတာနိုးပြီလားဆိုတော့မနိုးသေးဘူးခုမှအိတ်တာလားဆိုတော့လည်းမဟုတ်ဘူးအဲ့တော့အိတ်နေရလို့ပြောမယ်ဆို I'm sleeping my mom ဆိုရင် my mom ကအနေမလို့ is my mom is sleeping my brother ဆိုရင် my brother is sleeping we ဆိုရင် we are sleeping အဲ့ဒါမျိုးသုံးပေးပါတယ်အဲ့တော့ပြောမယ်ဆိုရင် tense ရဲ့နာမည်က present continuous tense ပါပုံစံကတော့ subject am is are verb ing ဖြစ်ပါတယ်ရှင်အဲ့ဒါမှညင်းမယ်ဆိုရင် subject am is are ရဲ့နောက်မှာ not တယ်မယ်ပြီးတော့ verb ing ကျွန်တော် share unit တွေမှာသင်ခဲ့တဲ့အတိုင်းပဲ share unit တွေမှာလေ့လာခဲ့တဲ့အတိုင်းပဲ I am ဆိုရင် I am not we are not you are not they are not he's not she's not အဲ့ဒါမှကျွန်တော် story ထည့်မယ်ဆိုရင်I'm not studying he ဆိုရင် he is not studying she ဆိုရင် she is not studying they ဆိုရင် they are not studying အဲ့ဒါမျိုးဖြစ်သွားပါတယ်ရှင်ဟုတ်ကဲ့အဲ့ဆိုရင်ကျွန်တော်တို့ဘက်ကစာအုပ်လေးကိုပြန်သွားကြည့်အောင်နော်ကဲခုနကပြောတဲ့လောက်ပြောသွားပြီးဆိုတော့ကျွန်တော်တို့ဒီပုံလေးစာအုပ်လေးကိုတစ်ချက်ကြည့်လိုက်အောင်ပေါ့နော်အဲ့တော့သူရဲ့ structure ကိုယဉ်ကြည့်မယ်ဆိုရင် I am doing ဆိုတဲ့ပုံစံကိုကြည့်မယ်ခုနကကျွန်မပြောခဲ့တဲ့နေရာမှာဆိုရင် I နေရာမှာ subject လို့မြင်ကြည့်ပါ am နေရာမှာ am is ကိုခေါ်ကြည့်ပါ but doing နေရာမှာ verb ing ဆိုရင် subject am is verb ing okay เนาะအဲ့ဒါဒီပုံသင်နည်းကိုထုတ်ထားတာပါကြဲဆိုရင်နောက်ကသူ့ရဲ့ tense ရဲ့နာမည်က present continuous okay เนาะအဲ့ဆိုရင်ဒီမှာကောင်းမလေးကြည့်အောင်ပေါ့နော်သူပြောနေရဆို I'm eating ငါစားနေရပေါ့နော်စားနေရဆိုသူခုစားနေရလေသူပြီးပြီလားဆိုတော့မပြီးသေးဘူးခုလက်ရှိသူစားနေအောင်မရှိသေးတယ်အဲ့ဆိုရင် main ကလေးမို့လို့အ ਨੇ ဆိုတော့ she's eating she isn't reading သူစားဖတ်နေရမဟုတ်ဘူးထမင်းစားနေရ okay နော်ဘက်က it's raining မိုးရွာနေတယ် the sun isn't shining နေပူးမနေဘူးမိုးရွာနေတယ်အဲ့မျိုးသုံးတာပါအခုလက်ရှိဖြစ်နေရအဲ့တော့ဒီ present continuous tense ရဲ့သဘောတရားကမှအခုဖြစ်နေတဲ့သဘောတရားတွေအခုဖြစ်နေတဲ့အခုလုပ်နေတဲ့ဆိုတဲ့အခြေအနေတွေကိုဖော်ပြလိုတဲ့အခါမှာအသုံးပြုပါတယ်အဲ့တော့ဘက်မှာသူတို့ရေးထား we are running ငါတို့ပြေးနေရပေါ့နော်ဆိုတော့ they are running အဲ့ဒါဆိုတော့အများမို့လို့ they are running
they aren't walking လမ်းလျှောက်နေရမဟုတ်ဘူးပြေးနေတာပေါ့နော်အဲဆိုရင်အောက်ကကြည့်ကြည့်အောင်ရှင် present continuous tense is Ms are flags doing eating running writing စသည်ဖြစ်ပေါ့နော်အဲကိုကျွန်တော်မြင်ကြည့်မယ်ဆိုရင် Ms ရဲ့နောက်က ing ပေါ့နော် buff ing buff ing လိုက်တယ်လို့သတ်မှတ်လို့ရပါတယ်အဲဆိုရင်ပုံသင်နည်းထုတ်မယ်ဆိုရင် am is are buff ing okay နော်အဲမလို့ I am not buff ing he is not buff ing she is not buff ing it is not buff ing we are not buff ing they are not buff ing အဲမျိုးသုံးထားရဲဆိုတော့ဘက်ကဥပမာဝါကျလေးစကြည့်မယ်ဆိုရင် I'm working I'm not watching TV I am working ငါအလုပ်လုပ်နေအခုလုပ်နေ I'm not watching TV Maria is reading a newspaper she isn't eating or she's not eating the phone is ringing we are having dinner we aren't listening to me you aren't listening to me sorry no you aren't listening to me or you are not listening to me the children are doing their homework ကလေးတွေအိမ်စာလုပ်နေတယ်နေငါပြောနေတာနားထောင်နေဘူးဆိုတော့ you aren't listening to me အဲ့မျိုးသုံးတာပေါ့နော်အဲ့ဒါသဘောတရားကတော့အခုလက်ရှိလုပ်နေတယ်အခုကိုမှဖြစ်နေတယ်ပြက်နေတယ်လုပ်နေတယ်ဆိုတဲ့ကိစ္စတွေကိုဖော်ပြလိုတဲ့အခါမှာ present continuous tense ကိုအသုံးပြုပေးတယ်ဆိုတော့အောက်က B မှာကြည့်လိုက်ရအောင် B မှာဆိုရင် am is are plus verb ing equal something is happening now ဆိုတော့အခုတစုံတစ်ခုအခုဖြစ်နေတဲ့တစုံတစ်ခုကိုဖော်ပြလိုတဲ့အခါမှာ present continuous tense နဲ့သုံးတယ်အဲ့ဒါကျွန်တော်တို့ဒီအချိန်ပြမြင်ကွင်းလေးကြည့်အောင်ဒီမှာဒီစာကြောင်းဒီစာ sorry ဒီမြင်းချောင်းကိုကျွန်တော်တို့အချိန်လို့သတ်မှတ်ကြည့်မယ်ပေါ့နော်ဒီမြင်းချောင်းကိုအချိန်လို့သတ်မှတ်မယ်အဲ့တော့ဒီမှာ past ကအတိတ် future ကအနာဂတ်လက်ရှိကအခုအဲ့မှာဆိုရင်ဒီမှာသူကပြောထားတာအခုဖြစ်နေတဲ့ကိစ္စတွေကိုဖော်ပြပေးထားတာဖြစ်တယ်အဲ့ဒါမို့လို့ I am working she's wearing a hat they are playing football I'm not watching TV ဆိုတော့အခုဖြစ်နေတဲ့ကိစ္စအတိတ်မှာဖြစ်နေရလည်းမဟုတ်ဖြစ်ခဲ့တာလည်းမဟုတ်အနာဂတ်မှာဖြစ်နေရလည်းမဟုတ်ဘူးအခုကိုမှဖြစ်နေတဲ့ကိစ္စတွေဖော်ပြလိုတဲ့အခါမှာ present continuous tense ကိုအသုံးပြုပေးတယ်အဲ့အတွက်ကြောင့်မို့သူရေးထားတဲ့ဝါကျကြည့်အောင်နော် please be quiet I'm working အလုပ်လုပ်နေတယ်ဟုတ်ပြီနော် I am working now အခုကိုမှအလုပ်လုပ်နေရအဲ့ဆို look there's Sarah she's wearing a brown coat she is wearing it now ဆိုတော့အခုဒီမှာကိုင်းကြီးဝတ်ထားတယ် the weather is nice it's not raining sorry it's not raining where are the children ဆိုတော့ကလေးတွေဘယ်မှာလဲဆိုတော့ they are playing in the park ပန်းခြံထဲမှာကစားနေတယ်အခုကစားနေတာဖြစ်တယ် okay နော်ဒီကျွတ်တာလေးခဏဖြတ်မယ်နော်ရှုံနေမှာဆိုလို့ okay နောက်တစ်ခုကon the phone ဆိုတော့ဖုန်းလာတာ on the phone လို့ခေါ်တယ်ဖုန်းလာတယ်ဖုန်းဖြည့်နေရပေါ့နော်we are having dinner now can I phone you later ဆိုတော့အခုညနေစာစားနေတယ်ပြီးမှဖုန်းပြန်ခေါ်လို့ရမလားအဲ့ဆိုရင်အခုလုပ်နေတဲ့ကိစ္စတွေဖော်ပြခြင်းဖြစ်ပါတယ်အဲ့ဆိုရင်ဒီ present continuous tense sorry ပါရှင်Okay, you can turn off the television. I'm not watching it, so you can turn off the television. So TV ပိတ်လို့ရတယ်ငါကြည့်နေရမဟုတ် TV ပိတ်လိုက်တော့ရတယ်အဲ့ဒါမျိုးသုံးတာပါအဲ့ဆိုရင်အခုကြည့်နေရမဟုတ်အဲ့တော့ဒီ website တွေကိုကြည့်ခြင်းအဖြစ်ဒီမှာဒါဆိုလို့ရှိရင်သူတို့ဒီ website 6ကြောင်းပေးထားတယ်ပေါ့နော်အဲ့ website 6ကြောင်းထဲမှာဆိုရင် positive structure ရော negative structure ရောပေးထားတာကျွန်တော်တွေ့ရမယ်ဘယ်လိုလဲဆိုတော့အခုဒီမှာအောက်ဆုံး website ဆိုရင်အငင်း website နဲ့ပေးထားတာမျိုးပေါ့နော်နံပါတ်3 website မှာဆိုရင်လည်းအငင်း website နဲ့ပေးထားတာတွေ့ရနိုင်မယ်Okay အဲ့တော့ဒီမှာဒါကတော့အနောက်မှာက unit ဒီကတော့ဒီ ing ပေါင်းတဲ့ structure တွေပေါ့နော်သူရဲ့ပုံစံမှာဆိုရင်ကျွန်မအလွယ်တကူပြောရမယ်ဆိုလို့ရှိရင် buff တွေမှာဆိုရင် ing ပေါင်းတဲ့အခါမှာ buff 1ကို buff ing ပြောင်းတဲ့အခါမှာကျွန်တော်တို့ဒီ buff 1ကို buff ing ပြောင်းတဲ့အခါမှာဆိုရင်တချို့ buff တွေကတိုက်ရိုက် ing ပေါင်းလို့ရတယ်တချို့ buff တွေကတိုက်ရိုက် ing ပေါင်းလို့မရဘူးဥပမာအဖြစ်ဆိုလို့ရှိရင်အဆုံးသက်က e ဖြစ်နေရမျိုးပေါ့နော်အဲ့ဒါကိုကျွန်တော်တို့ silent e လို့ခေါ်တယ်buff တစ်ခုရဲ့အဆုံးသက်က e နဲ့အဆုံးသက်နေရဆိုတဲ့အခါမှာအဲ့ဒီ buff 1ကို ing ပေါင်းနေတဲ့အခါမှာအဲ့ဒီ e ကိုဖြုတ်ပြရတယ်ရှင်။ဥပမာ come come ဆိုပါဆို come come ဆို ing ပေါင်းမယ်ဆို come ing လို့မရပါဘူး coming နောက်တစ်ခု write write ပေါ့နော်အဲ့ဒါဆိုရင် e နဲ့ဆုံးတာမို့လို့ writing dnc dance ဆိုရင် dancing dancing အဲ့မှာအောက်တစ်ခုက run ran ကိုကြည့်ကြည့်ပေါ့နော်ဘာလို့သူ double letter ဖြစ်နေလဲဆိုတော့သူကအတန်တူဖြစ်မယ်အဆုံးသက်က consonant ရှိမယ် consonant ရဲ့အနောက်မှာ vowel ရှိနေမယ်ဆိုရင်အဲ့ဒီ consonant ကိုကျွန်တော်တို့ဒီ double letter ပေါင်းပေးရတယ်အဲ့ဒါဆိုတော့ run ကနေrun and ing running sit ဆိုရင်sitt ing sitting
SWIM swim ဆိုရင် SWIMMING swim နောက်တစ်ခုကတော့ LIE line ဆိုလို့ရှိရင် LYING line ဆိုပြီးတော့ကျွန်တော်တို့မှတ်သားထားတာရှိတယ်ပေါ့နော်အဲဆိုဒီ unit 3မှာကတော့ဘာကိုလေ့လာရမလဲဆိုရင် present continuous tense ကိုလေ့လာတာဖြစ်ပါတယ်ပြန်ပြောမယ်ဆိုရင် present continuous tense ရဲ့ပုံစံက subject am is are verb ing ပါရှင်တို့ဘယ်လိုချိန်တွေမှာသုံးလဲဆိုလို့ရှိရင်အခုလက်တလောဖြစ်နေတဲ့ကိစ္စတွေအခုစကားပြောနေတဲ့ချိန်တွေမှာဖြစ်နေတဲ့ကိစ္စတွေကိုဖော်ပြလိုတဲ့အခါမှာ present continuous tense ကိုအသုံးပြုပေးပါတယ်ဒီကတော့ exercise တွေပါဒါလေးတွေကိုနားလည်လိမ့်မယ်လို့မိကုံးလေးဖြည့်ကြည့်ပေါ့နော်မိကုံးလေးကိုဖြည့်ကြည့်ပါဒီ exercise တွေကိုဖြည့်ကြည့်ပါဖြည့်ကြည့်ပြီးတော့ရင်ဒီတိုင်းမထားပါနဲ့ဖြည့်ကြည့်ပြီးတော့ရင်ဆိုထက်ကပြန်ဖတ်ပါအနည်းဆုံး3ခါလောက်တော့ပြန်ဖတ်သင့်တယ်ပေါ့နော်3ခါလောက်ပြန်ဖတ်ပါပြီးရင်ကိုယ်ပိုင် watch ရေးရေးကြည့်ပါနားလည်လာလိမ့်မယ်လို့ယူဆပါတယ်ကောင်းကောင်းလေးလုပ်လိမ့်မယ်လို့တော့ကျွန်မယူဆပါတယ်ရှင်ဟုတ်ကဲ့အကယ်၍နားမလည်တာတစ်စုံတစ်ခုရှိခဲ့တယ်ဆိုလို့ရှိရင် comment ကနေတစ်ဆင့်မေးလို့လည်းရပါတယ်ရှင်အဆင်ပြေမယ်လို့ယူဆပါတယ်မာများတစ်စုံတစ်ခုအဆင်မပြေတာများတစ်စုံတစ်ခုရှိခဲ့တယ်ဆိုရင်ကျွန်မကြိုပြီးတောင်းပန်ထားပါတယ်ရှင်ကျေးဇူးတင်ပါတယ်